မုံစကားပြောဆိုမှုတွေကိုတားဆီးရေးယူနိုင်ဖို့အတွက်ဘာသာပေါင်းစုံချစ်ကြည်ရေးပူးပေါင်းဆောင်ရွက်ရေးဖွဲ့ကဦးဆောင်ပြီးဥပဒေကြမ်းတစ်ခုရေးဆွဲနေကြောင်းနဲ့ပြည်ထောင်စုလွှတ်တော်ကိုတင်သွင်းအတည်ပြုသွားမယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးသူရောက်ဦးအောင်ကိုကပြောပါတယ်ရန်ကုန်မြို့ရှိကဘာအေးကုမ္ပဏီကဝီဇယမင်္ဂလာဓမ္မသဘင်ခံမှာဇူလိုင်လ13ရက်နဲ့14ရက်နှစ်ရက်ကြာပြုလုပ်ခဲ့တဲ့တတိယအကြိမ်နိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့48ပါးစုံကြီးဧကတတိယအစည်းအဝေးဒုတိယနေ့ကိုတက်ရောက်ချိန်မှာဝန်ကြီးကအခုလိုပြောခဲ့တာပါဘာသာတစ်ခုကတစ်ခုကိုလူတစုကနေဘာသာမတူတဲ့လူတစုကိုထိခိုက်ပုတ်ခတ်စေခြင်းမရှိစေရဆိုတာကို2008ဖွဲ့စည်းပုံမှာလည်းကာကွယ်ပေးထားပြီးဖွဲ့စည်းပုံတွေကအရေးကြီးတဲ့ဥပဒေပုံမှာတွေကိုနောက်ဆက်တွဲဥပဒေဖြစ်ပြန်ပြီးပြဋ္ဌာန်းဖို့လိုတဲ့အတွက်ဘာသာပေါင်းစုံချစ်ကြည်ညီညီအဖွဲ့ကအကြီးအကဲတွေနဲ့တွေ့ဆုံမှုမှာတင်ပြချက်အရအမုန်းစကားတွေဖြန့်ကြည့်တာတွေးခွဲတာတွေကြောင့်မလိုလားအပ်တဲ့နောက်ဆက်တွဲပြဿနာတွေမဖြစ်စေဖို့တားဆီးရေးဥပဒေတစ်ခုကိုရေးဆွဲဖို့ဆုံးဖြတ်ကြတာလို့ဝန်ကြီးကဆိုပါတယ်ဥပဒေမူကြမ်းကိုသာသနာရေးဖြစ်စီဝန်ကြီးဌာနတစ်ခုကဖြစ်စီမရေးဆွဲဘဲနဲ့ကိုယ်တိုင်ပေါ့ဒီနော်ကိုယ်တိုင်ဟလာတွေ့ကြုံခံစားရတဲ့သာသနာရေးဖွဲ့စည်းရေးအလုံးစုပေါင်းပြီးမှရေးဖို့လို့လည်းစီဝဲဆုံးဖြတ်ခဲ့တယ်ဆုံးပြကြလို့လို့မူကြမ်းတခုစရေးဆွဲဖို့တူတူနော်ဘာသာပေါင်းစုံချစ်ကြည်ပေါ်ဆွဲဖို့တောင်းပေးခဲ့ပါတယ်အဲ့ဒီဖွဲ့မှာလည်းပဲငင်းစားဥပဒေပညာရှင်တွေပါပါတယ်မလုံးလုံးသိလို့ရှိတယ်ပဲပြမဥပဒေပညာရှင်တွေဝင်တောင်းပြီးမှနော်ခေစနစ်နဲ့ကဲ့ညီမဲ့ဥပဒေကျန်းတည်းရဖြစ်ပေါ်လာအောင်ရေးဆွဲဖို့ပြတ်ဖို့ခက်ခဲမှရှိထင်ပါတယ်ဥပဒေကျန်း draft တခုဖြစ်လာလို့ရှိရင်သာသနာ့ဘုရားမယ်သာသနာ့ရနေတော့တူသာဒီလာတို့တပိခါမှာဥပရိရီထုံးနဲ့ကန့်ညီဖို့တကူပြည်တော်စုရှိလျုံဆက်ပို့ရမယ်ပြည်တော်စုရှိလျုံရဲ့သဘောထားမှတ်ချက်ရတဲ့ခါမှာအဲ့ဒီဥပရိကျန်းကိုပြည်တော်စုလွတ်တော်တင်ပြီးတော့မှအတည်ပြုပါမယ်ဥပရိပေါ်ပေါ်လာရင်ဘာသာပေါင်းစုံလူမျိုးပေါင်းစုံကိုကာကွယ်ပေးနိုင်တဲ့ဥပရိတရဖြစ်လာမှသိကြပြီးဘာသာတစ်ခုနဲ့တစ်ခုလူမျိုးတစ်မျိုးနဲ့တစ်မျိုးပြိပခါဖြစ်အောင်နှုံးဆော်တာမျိုးလုပ်ရင်ပြုလုပ်တဲ့အတိုင်းအတာကိုမူတည်ပြီးအေးအယူဓာတ်ရှိသွားမယ်လို့လည်းဝန်ကြီးကပြောပါတယ်လက်ရှိမှာတော့မော်စကာပြောဆိုတာတွေလုပ်ရင်တည်ဆဲဥပဒေတွေနဲ့အရေးယူသွားမှာဖြစ်တယ်လို့ဝန်ကြီးကဆက်လက်ပြောပါရယ်။ဘာသာတစ်ခုတစ်ခုဒီမျိုးဒီမျိုးနဲ့ဒီမျိုးပဋိပက္ခတွေဖြစ်အောင်ရဲရွာအေဂျင်နာတိုင်းနဲ့ဒီမျိုးပြပြအောင်လုံဆောင်မှုရောစုပန်မှုနော်သူခုံးဖြစ်လို့ရှိရင်ဘုရားပေါ့သူပြုလို့နဲ့ပြုလို့တဲ့အတိုင်းတာကိုတိုက်ပြီးမှပြုမှုပြတဲ့နေရာလည်းပဲတည်ချာပြဿနာဖြစ်လို့မလို့ဒါဥပဒေပေါ်လာတဲ့ခါမှာပဲတည်ချာပြုလို့ရပါမယ်တရမအကျေနိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့48ပါးစုံကြီးအစည်းအဝေးမှာအမျိုးဘာသာတသနာဆောင်ရွက်ရေးအဖွဲ့မဘာသာဟာတန်ခါအဖွဲ့စီအခြေခံစည်းမျဉ်းလုံထုံးလုံးနေနဲ့ညွန်ကြားလော်များနဲ့အညီဖွဲ့စည်းထားတဲ့အဖွဲ့မဟုတ်ကြောင်းဇူလိုင်လ12ရက်နေ့ကနိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့ရဲ့ထုတ်ပြန်ချက်ကိုအတည်ပြုခဲ့တယ်လို့သာသနာရေးရာနဲ့ဝန်ကြီးဆရာကြီးဌာနခွဲညွှန်ကြားရေးမှူးဦးထွန်းညွန့်ကပြောပါတယ်